မရှိများအောင်ပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာမနုဿကျော်ဝင်းရေးသားခဲ့တဲ့ခရီးကြမ်းကြမ်းဒလိဆန်းဆန်းဆိုတဲ့စာပေပိမှန်စာမှုစုရစာအုပ်လေးကိုအပိုင်းလေးအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာအသက်မူရန်ကြောင်းလုပ်ငန်းများဒီမနက်တော့ဟန်ကြတာပဲဆရာတို့ပွေးသားရင်ဆားရတော့မယ်ဆရာမောင်တန်းကပွေးသည့်တကောင်ကိုကံမြောက်လျက်တဲဘော်ကိုဝမ်းသာအရာတက်လာတယ်သူယူလာသောပွေးမှာအလွန်ပင်ကြီးမားစူဖြိုလာတယ်ကြောင်ကြီးတကောင်ဤအရွယ်ပမာဏခန့်ရှိတယ်စာရေးသူဖို့ပွေးဆိုသည့်တရဝါကိုယခုချိန်သာလျှင်အနီးကပ်တွေ့မြင်ရဘူးတယ်ကြွက်လူလူဝက်လူလူအသွင်တရံမျိုးဖြစ်ကြောင်းသတိထားလိုက်မိတယ်ရွာသားတွေမင်းညကကြောက်ဖိထောင်ကြောက်ထောင်းတော့ဒီကောင်ကလာတိုးတာမို့အသေးဖမ်းမိခဲ့ရတာပဲပွေးသားဟာသိပ်ပြီးတော့ဆေးဘက်ဝင်နေစရာပွေးသေးကောင်မြင်မှပဲကျွန်တော်လိလာမသားစရာချက်လက်တွေကြံနေသေးတယ်ဆိုတာသတိရတယ်တခြားတော့မဟုတ်ပါဘူးမကူရီနာကားတွေရဲ့တောလိုက်ငါဖမ်းတဲ့ဒလိကြောင့်ပါပဲရှေးမီနောက်မီလူကြီးတွေစုံတော့မင်းမြန်နိုင်အောင်ကူညီပေးပါဗျာဆိုင်ရည်သူကြီးမြစ်တာရက်ခံချက်တိုင်းဥမောင်ဝင်းနဲ့ဆရာမောင်တန်းတို့ကကူညီစီစဉ်ပေးကြတယ်ထို့ကြောင့်လည်းမကူရီနာကားတို့ဤတောလိုက်ငါဖန်ခြင်းဒလိကြောင့်ကိုသေးစိတ်လေးလာမှတ်တမ်းတင်နိုင်ခဲ့ရပြီတောလိုက်ငါဖန်တူးချင်းစီအမဲလိုက်ကြသလိုစူပေါင်းယူလေအမဲလိုက်ကြတယ်မကူရီနာကားတို့မဲလိုက်ရတွင်အသုံးပြုလေးရှိသောလက်နက်တို့မှဒူလီလှံဓာတ်နဲ့တူမီတနက်တို့ဖြစ်ကြတယ်စူစူမူခေါ်တပင်တမျိုးအစည်းကိုကြက်ခိုးရှင်းမတက်ပင်အည်ငရုတ်ရည်မွေစိတ်တို့နဲ့သမအောင်ရောဆက်ပြီးမြားစိတ်ရည်ဖြင့်အသုံးပြုကြတယ်။ရင်းစိတ်ရည်ကိုစံသေးနေဟုခေါ်တယ်။တူချင်းအမဲလိုက်မိသူဟာအကျိုးညာ၌ဇနီးတဲ့နဲ့တန်ဝါတာမပြူကြရကြ။ဤတိုင်းမျိုးချက်ကိုချုပ်ဖောက်လျင်အမဲမရတတ်ဟုစွဲလန်းယုံကြည်ကြတယ်။မုဆိုးနူတော်တဲ့တွင်မတော်တဆတွေးဆုံမိလျင်အမဲရသူကအမဲမရသူတို့ခွဲဝေပေးလေရှိတယ်။စူပေါင်းတော်လိုက်သည့်ခါမျိုးတွင်တော်ကျွမ်းကျင်သူကိုအဖွဲကောင်းဆောင်ဖြင့်ရွေးချယ်တင်မြှောက်လေရှိကြတယ်။ဤသို့စူပေါင်းတော်လိုက်ရာတွင်အနံခံရံနှင့်တော်ချောက်ရံတို့ခွေးကိုအသုံးပြုလေကြတယ်။တော်လိုက်နေစဉ်တူးကိုတူးနောက်ပြောင်ကြည့်စေခြင်းရီမိုးခြင်းများမပြုကြရပေ။ဤတမစ်ချက်များကိုချိုးဖောက်လျင်အမဲမရနိုင်ဟုယုံကြည်ကြတယ်။သားကောင်ရလင်းပထမဦးဆုံးထိမှန်အောင်ပြစ်ခတ်နိုင်သူကသားကောင်ဦးကောင်နဲ့ပေါင်းချောင်းကိုဝေစုရတယ်။ကျန်ဖွဲ့ဝင်များကလည်းညီသူညီမျှခွဲဝေယူကြတယ်။တောချောင်းရတွင်ကိုညီသူတို့ကသားကောင်ဤလက်ပင်သားများကိုဝေစုရရှိကြတယ်။သားကောင်ဦးကောင်ကိုအမျိုးသမီးများနဲ့နှုတ်ဆက်ကလေးများထိခိုက်ခြင်းစားတောက်ခြင်းမပြုကြရခြင်း။အမျိုးသားများကနတ်ဆရာနဲ့တိုင်ပင်ပြီးချက်ပြုတ်စားတောက်လေရှိကြတယ်။ဦးကောင်ကိုစားရတွင်တူဦးလည်းမစားတော့ရစူပေါင်းဝင်ကစားတော့ကြရတယ်အမဲလိုက်ရတွင်ကြားကိုရခဲ့လင်ရွာထဲကိုချက်ချင်းယူဆောင်လာခြင်းပြုကြရခြင်းတူဦးကရွာသို့ယင်လာရောက်သတင်းပို့ရတယ်ထို့နောက်အောင်ဝဲခံပြီးမှကြားသေးကောင်ကိုရွာထဲကိုထမ်းလာရတယ်ကြားသားကိုချက်ပြုတ်စားတော့သည့်နေရာသို့အမျိုးသမီးများမလာကြရခြင်းကြားကိုတပြက်ခဲ့သူကမိမိပိုင်ဝတ်တကောင်ကိုတက်၍ချက်ပြုတ်ပြီးအောင်ဝဲခံနေ။ခေါင်ရည်များရောအစားတောက်တွေကိုဝါကျွေးမွေတယ်။ကြာသာစားသူများအလုံးကိုညတွင်ပန်ထဲ၌စူယုံအိပ်ဆက်ကြတယ်။မဲလိုက်သောနေ့ပြင်တောကောင်များကိုထောင်ချောက်ဖြင့်လည်းဖမ်းဆီးလေရှိကြတယ်။သူတို့ဤထောင်ချောက်များမှာကြောက်ဖိထောင်ချောက်၊ဂွင်းလျှောထောင်ချောက်၊တုတ်ကိုင်းထောင်ချောက်နှင့်မြားတန်ထောင်ချောက်တို့ဖြစ်ကြတယ်။ကြောက်ဖိထောင်ချောက်ဆိုသည်မှာတလိမ့်ဆန်များတိုးဝင်လာအောင်လမ်းပေါင်းငယ်တစ်ခုပြုလုပ်ထားပေတယ်။ထိုလမ်းပေါင်းငယ်ဤပေါ်၌တတုံးများကိုဒုတ်တံများဖြင့်ထောက်ထားတယ်။တတုံးများပေါ်၌လေးလံတဲ့ကြောက်တုံးကြောက်ခဲကြီးများကိုတင်ထားတယ်။သားကောင်ဟာလမ်းပေါင်းငယ်တွင်သို့တိုးဝင်ရာမှာထောက်ထားတဲ့တိုင်များကိုတိုက်ဖြုံမိတယ်။ထိုအခါလေးလံသောကြောက်တုံးကြောက်ခဲများဖိထားတဲ့တတုံးများပြုတ်ကျပြီးသားကောင်ကိုလိုလျောက်ဖိ၍တက်လာလေတော့တယ်။ခွင်းရှောထောင်ကျောက်မှာကတလိပ်ဆန်များကြက်စားတွလာလေရှိတဲ့လမ်း၌ကျူတချောင်းကိုဝင်းရှော့ပြုလုပ်ပြီးတပင်တပင်တွင်ချီနှောင်ထားသောထောင်ချောက်မျိုးဖြစ်ပေတယ်။သားကောင်ဟာထူကျိုးဝင်းကိုနေမိပါကရှေ့ခြေတော်သို့မဟုတ်နောက်ခြေတော်တွင်ညှိသွားပြီးရုံထွက်၍မရနိုင်တော့ကြ။တ
တုတ်ကိုင်းထောင်ကျောင်းမှာကတစ်ပင်အဖျားကိုအောက်ခြေရောက်သည့်ထိကိုွေးပြီးကျိုးဖြည့်အရှင်သဘောချီနှောင်ထားတယ်။ကျိုးစားရစားကိုခွင်းလျှော်ပြောမျိုးပြုလုပ်ထားတယ်။ဒါကောင်ဟာထိုကျိုးဝင်းကိုနိမ့်မိပြီးလှုပ်ရှားမိပါကတကိုင်းကိုကိုွေး၍ချီနှောင်ထားသောကျိုးစာပြေးသွားမိဖြစ်တဲ့ထိုအခါသားကောင်သည်ပြန်၍ဆန့်သွားသောတိတ်ကိုင်းဖျားတွင်ကာကနေပါသွားပေလိမ့်မည်။ကျင်းထောင်ကျောင်းဆိုသည်မှာနတ်စွာတူထားသောမြေကြီးတစ်ခုပေါ်၌ဝချမ်းငယ်များဖြင့်ဖုံးထားပြီးထိုဝချမ်းများကိုအင်ဘက်များဖြင့်ဖုံးထားတယ်။အင်ဘက်များပေါ်၌မြေမှုန့်များသဲများဖြင့်ဖုံးထားတယ်။အကယ်၍သာသားကောင်ဟာထိုနေရာမှဖြန်းနှင်းမိလျှင်မြေတွင်ထောင်ရောက်တဲ့သို့ကျုံကျသွားပေလိမ့်မည်။မြားနှင့်ထောင်ကျောင်းမှာကတလိဆန်များဖြတ်တန်းသွားလာလေရှိတဲ့လမ်းဤဘေးတစ်ဖက်တစ်ချက်၌မောင်းတင်ထားသောဒူးလေးကိုဆင်ထားတယ်။ဒူးလေးမောင်းဖြုတ်တဲ့ခလုတ်ကိုကျိုးစားတစ်ခုနဲ့ချီနှောင်ပြီးထိုကျိုးစားကိုလမ်းပေါ်၌ကလန့်ဖြတ်ချထားတယ်။ဒါကောင်ဟာထိုလမ်းကိုဖြတ်တန်းတဲ့အခါမောင်းဖြုတ်တဲ့ခလုတ်ကျိုးကိုတတ်မိသဖြင့်မြားတံနဲ့ပြခွင်းမှုကိုလိုလျောက်ခံကြရတယ်။ဤမြားတံထောင်ကျောက်ဖြင့်ကြာတောဝက်ဆသောတလိဆန်ကြီးများကိုဖမ်းဆီးလေရှိကြတယ်။မကူရီနာဂါတို့ဒေသ၌တောလိုက်ရာတွင်ရရှိတတ်သောတောကောင်တို့မှာဂျာဂျီဆက်ပွေပွေပြူတောဝတ်ဝဝွန်မြောက်တောင်စိတ်စသည်တို့ဖြစ်ကြသည်ဤတောကောင်မျိုးတွေပြင်ငုံခါရှေတောကျက်စာသောခမများကိုလည်းဒူးလေးဖြင့်ပြစ်ခတ်ဖန်စီစားတော့လေးရှိကြပါသည်သူတို့ဒေသတွင်တောတောင်ထူထပ်တဲ့သို့စိတ်ဆန်းနှင့်တောင်ကျချောင်းများလည်းရှိသည်ထို့ကြောင့်လည်းတော်လိုက်ခြင်းဖြင့်တခါတည်းငါးဖန်းထွက်လေရှိကြတယ်။တန်ကြောင်းကွေပြီးငမားကြီးပြုလုပ်ကြတယ်။ခါချင်းတီကောင်စသည်တို့ကိုငါးဤစာပြေသုံးပြုပြီးမြားလေရှိကြတယ်။အမျိုးသားများကငါးမြားလေရှိကြပါတယ်။အချို့ကရက်သက်မြုံစသည်တို့နဲ့ဖမ်းကြတယ်။ရှူးခေါ်ရှော်ပင်တစ်မျိုးကိုစိတ်ဖြင့်သုံးပြုပြီးအစိတ်ကတ်သောနေ့ဖြင့်ဖမ်းဆီးမှုမျိုးလည်းရှိတယ်။ဖမ်းမိသောငါးများကိုချက်ပြုတ်စားတော့ကြတယ်အချို့ကလည်းစက်စင်တွင်တင်ပြီးအချောက်လန်းသောနေ့ဖြင့်တာရှိကံအောင်တင်ဆဲထားကြလေတယ်တောင်ရလုပ်ငန်းတောလိုက်ငါဖမ်းခြင်းတို့ဟာမကူရီနာဂါတို့၏ချိန်ပိုင်းလုပ်ငန်းများသာဖြစ်ကြတယ်တကယ်အသက်မွေးကြောင်လုပ်ငန်းသည်ကရွှေပြောင်းတောင်ရဖြစ်ပါတယ်သူတို့၏တောင်ရလုပ်ငန်းသုံးပစ္စည်းတို့မှာဒါပေါက်ပြားငယ်စပားဆိုင်ရာတွင်တုံတဲ့ပေါက်ပြားပေါချွန်ပစိန်စူးထိုးတံခမောက်ရှိစပားထဲ့သောပလိုင်းထင်းထဲ့ထန်သောချင်းကြာသကောဖျာငယ်ဖျာကြီးသကောစသည်တို့ဖြစ်ကြတယ်မတ်လတွင်တောင်ရဆိုင်ပြိုးမဲ့မြေကွက်မှတစ်ပင်ကြီးများကိုခုတ်လဲခြောက်ခံရတယ်ခြောက်တွေ့သောအခါထိုတစ်ပင်များကိုစံပူတီအေဗယ်လာတွင်မိရှို့လေရှိကြတယ်မိရှို့ပြီးလည်းမှိုက်ရှင်းကြရတယ်ယူပိုမေလာတွင်စပားစီများကိုစူးထိုးပြီးစတင်စိုက်ပျိုးကြတယ်ဒူတီဇွန်လ၌စူးထိုးစိုက်ပျိုးမှုလုပ်ငန်းလုံးဝပြီးစီရ၏ဒူယာဩဂတ်လနှင့်ရာစာစက်တင်ဘာလတို့တွင်ပေါင်းတင်ကြတယ်ချူချူအောက်တိုဘာလ၌တောင်ရသို့လာရောက်ဖြည့်ဆည်းစားတော့သည့်ဂျင်းခန့်နှင့်အခြားသလိပ်ဆန်များကိုခြောက်လန်းကြရတယ်ဤလာတွင်ရှားသို့သွားသောလမ်းများကိုပြုပြင်ကြရတယ်ရေရင်းများစိတ်ဆန်းများကိုလည်းဆဲကြရတယ်ညီတူနိုဝင်ဘာလတွင်ကောက်ဦးပေါ်ဖြစ်၍ကောက်ဦးစပေါင်းများကိုရိတ်သိမ်းကြရတယ်။ကောက်သစ်စားဝဲကိုလည်းကျင်းပါတယ်။ရာလူတူဒီဇင်ဘာလတွင်တောင်ရံကွက်ထဲမှစပေါင်းများအလုံးကိုရိတ်သိမ်းပြီးစီကြရတယ်။နောက်နှစ်တွင်ဤတောင်ရံမြေကွက်ဟောင်း၌စိုက်ပျိုးရေးများတော့ပဲစိုက်ပျိုးရန်နေရာသည့်ရှားဖွေကြရပြန်တယ်။စိတ်ဝင်စားစရာတွင်မော်ရုံရွာမှသည့်အင်ဂျီအားဖြင့်40ခန်းသာရှိတဲ့ဒုရတွင်စာရေးသူနှင့်တွေ့ဆုံရန်ဝမ်ဘဲကြီးရွာမှာနာဂများကလည်းဤရွာကိုရောက်ရှိနေသဖြင့်လူတော်တော်များများရှိနေတယ်။မော်ရုံရွာမ၌စကန်းချနေစဉ်ထူးခြားသောပုဂ္ဂိုလ်တူကိုသတိထားမိတယ်။ထိုပုဂ္ဂိုလ်ကဝမ်ဘဲရွာမှာကြီးရွာကောင်စီတွင်ရင်မူစန်းခင်ကျူးဆိုသူဖြစ်တယ်။သူဟာကာယဗလာအလွန်တောက်တင်းသူဖြစ်တယ်။စန်းခင်ကျူးကတော့အံ့ဩစရာကောင်းအောင်တန်ဆွမ်းပါတယ်။သူ့အိမ်ဘက်လည်းမှာကာယံထားတဲ့ချံဟာကျွန်တော်တို့တဲလောက်နီးမြင့်နေ။စန်းခင်ကျူးကသူ့ချံထဲဝင်တော့မယ်ဆိုရင်ဝင်မောက်ကဘယ်တော့မှဝင်လေမရှိဘူးခြံစည်းရိုးကိုခုံကျော်ပြီးမှဝင်လေရှိတယ်ဥမဝင်စကားများကိုနားထောင်ရင်းစာရေးသူဟာပကံသူရဲ့ကောင်ကြံစစ်သားနဲ့ထီလိုင်တောင်သူကြီးတို့ကိုသတိရမိတယ်ထီလိုင်တောင်သူကြီးဟာသူ့သခွားချံကိုလူတရက်ကျော်ခြံစည်းရိုးကာထားပြီးခုံကျော်ဝင်ထွက်လေရှိသည်ဟုဆိုတယ်ကြံစစ်သားကလည်းထိုခြံထဲသို့လှန်ထောက်၍ခုံကျော်ဝင်ရောက်ခဲ့ကြောင်း
တမိုင်းစာအုပ်ထဲ၌ဖတ်ရှုမရဘူးလေ။ယခုတော့သူတို့လိုတန်ဆွမ်းသူတူကိုမျက်ဝါးထင်ထင်တွေ့မြင်ရလေပြီ။မိုးတွင်ယောဂထူပြောတဲ့အခါမှာစန်းခင်ကျူဟာသူ့ရွာကနေလေးရှိမျိုးရောက်ခက်ခဲလာပြီးသူ့ရွာကလူမမာတွေအတွက်စေဝါတောင်းယူလေရှိတယ်။ပြီးတော့သူ့ရွာကိုတောင်းချမ်းသူတွေဝင်စီးတော့ကလည်းသူကိုယ်တိုင်ခေါင်းဆောင်ပြီးရဲရဲဝံ့ဝံ့ရွတ်ရွတ်ချွန်ချွန်ခုခံခဲ့တယ်။အာကားလူစွမ်းကောင်တယောက်ပါပဲဗျာ။ဦးကြီးရှိမှုကစန်းခင်ကျူကြီးစွန့်ရင်နဲ့ပတ်သက်၍ဖြစ်ဆိုပြောပြတယ်။ထမန်ဒီရွာတစ်ကရောလိုက်မှုရဲ့စန်းခင်ကျူရဲ့ပေါင်းထားလိုက်ရင်တော့ဆာယာမီတီတောင်ကြီးကိုတော့ဖြိုးလိုက်မယ်ထင်တယ်။ဆာရီသူကထင်မြင်ချက်ပေးလိုက်မိခြင်းဖြစ်တယ်။ထမန်ဒီရွာတစ်မှာရောလိုက်မှုဆိုသူမှလည်းလွန်ပင်အာခွန်ပလာကောင်းသူဖြစ်တယ်။တခါတော့သူဤခိုင်းနှွားကြီးတကောင်ကိုသူကိုယ်တိုင်ဖမ်းဆီးရာရုံးကန်သဖြင့်ဥချိုကိုကင်ပြီးလက်ပင်ကိုညှစ်တယ်။နွားကယုံသူကဆွဲပြေနောက်ဆုံးတွင်နွား၏ဥကျုံနှချောင်းစလုံးကျွတ်ထွက်သွားရသည်မကျေနပ်သည့်ဖြင့်နဖားကျိုးကိုဆွဲပြေရာနှာခေါင်းမှအသားနှုတ်များပြတ်ထွက်သွားရပြန်သည်ဟုဆိုရဲဤနာကမောင်လူတန်ကြီးများကပကံခင်းမှငထွေယူညောင်ဦးဖီငလုံးလက်ဖယ်စသည့်လူစွမ်းကောင်းလို့နှင့်ဆွေမျိုးများတော်ဆက်ခဲ့လေသလိုဟုစဉ်းစားရင်းပြုံမိရသည်ဤမော်တွန်းရွာမှ၌ခြားစိတ်ဝင်စားဖွယ်ရာတစ်ခုကစတင်ကြောင်းနှင့်ကျောင်းဆရာတို့ကြောင်းဝင်ဖြစ်တယ်။ဤကျွာ၌မူလာရင်ကျောင်းကျောင်းရှိတယ်။ကျောင်းဆရာတို့လည်းရှိတယ်။ဇာယီသူတို့ထူရွာတွင်စကန်းချနေချိန်မှာနှွေရာသည်ကျောင်းပိတ်ခြင်းဖြစ်တဲ့ထို့ကြောင့်ကျောင်းဆရာဟာသူ၏မွေးရထာနေသူခိတ္တာပြန်သွားသဖြင့်ရွာတွင်မရှိကြ။ဒီကျောင်းဆရာကတော့ကျွန်တော်ရွာပေါ်စေတနာတော်ထားပါတယ်။ကလေးတွေကိုလည်းစူးစမ်းပြီးစာတက်အောင်သင်ပေးတယ်။ကျွန်တော်တို့မတက်နိုင်တဲ့စာပေးစာယူကိစ္စတွေမှာလည်းကူညီတယ်။အတော်ကိုအားရကျေနပ်စရာကောင်းလာပါတယ်။ကျောင်းဆရာနဲ့ပတ်သက်၍မော်လုံးကြီးရွာကောင်စီဥက္ကဋ္ဌကချီးကျူးသည့်ဖြင့်စာရေးသူလည်းကြိတ်၍တာရုခေါ်မိတယ်။ခေါင်းသီလာတဲ့တောင်ပေါ်ဒေသတွေမှာဒီလိုစေတနာဆရာမျိုးတွေများများပေါ်ထွန်းလာနိုင်ပါစေ။ဒါမှဒီကလူငယ်တွေမျက်စိပွင့်လာပြီးဖွံ့ဖြိုးတိုးတက်ရေးအတွက်လမ်းစာပွင့်လာမှာသူကလို့တွေးရင်စာတင်ကျောင်းလေးစီကိုကြည့်နေမိတယ်။ကျွန်တော်ဖွံ့ဖြိုးရေးသိပ္ပံကဆင်းပြီးရောပါမီဆိုတဲ့ရွာမှာတာဝန်ကြတော့မိုးရင်းကြီးမို့နန်သေးလေးကျောင်းကိုကူးတဲ့သရာမရှိတော့ဘူး။ဒါကြောင့်တဖက်ကန်းရောက်လက်ပြကူပြီးတွားခဲ့ရတယ်။ရွာရောက်ပြီးကျောင်းစားဖွင့်တော့လေအခက်ခဲတွေများကြီးတွေ့ရတယ်။ကျောင်းမှာကျောက်တင်ပုံမရှိတာကြောင့်တောထဲမှာတက်သွားခုတ်ရတယ်။ကိုယ်တိုင်ပဲကျောက်တင်ပုံကြီးတစ်ခုပြုတ်လို့ရတယ်။အယောင်မဲသွားအောင်ဆိုပြီးမီးသွေးမုန့်နဲ့ထမင်းရရောဆက်ပြီးတော့ပုတ်ရတယ်။အဲဒီတင်ပုံကိုသုံးပြီးတော့စာတင်ခဲ့ရတယ်။ဆရာမောင်သားကလည်းသူ့ရဲ့အသွေးကြုံများကိုပြောပြတယ်။တကယ်တော့နာဂတောင်တန်းဒေသမှာပညာရေးဝန်ထမ်းတွေရှောက်ရသောလမ်းဟာပန်းခင်းသည့်လမ်းမျိုးမဟုတ်ခရောင်တော်မှာတကယ်ခရောင်တော်လမ်းမျိုးဖြစ်တယ်။ကိုကျိုးစွန်အနှင်းနာခံသောစေတနာဆရာတွေများများပေါ်ထွန်းလာမှဤဒေသတစ်ခွင်တွင်လာမင်းကြီးတာနိုင်ပြီလေမည်။ထိုလာမင်းကြီးသည်ကပညာရေးလာမင်းကြီးပင်သည်။မော်နှုံးရွာမှာထွက်ခွာမနေတဲ့တွင်ဆရာကျော်ခင်ဟာအခြားနာဂကြီးများနဲ့ခေါင်းချင်းရိုက်လျက်ရှိကြတယ်။ဖထုံးပေရင်ကိုလည်းတွတ်နေကြတယ်။မကူရီနာကဘာသာစကားနဲ့ပြောဆိုနေကြသောကြောင့်သူတို့ဘာတွေတိုင်ပင်နေကြသည်ကိုစာရေးသူနားမလဲ။တို့ရတွင်သူတို့မျက်နှာတွေမသာမယာဖြစ်နေကြောင်းကိုတော့သတိပြုမိတယ်။အတော်ကြောင့်ပြောဆိုဆွေးနွေးကြပြီးတော့ဆရာကျော်ခင်ကစာရေးသူတို့အနေသို့ချင်းကပ်လာတယ်။ဒီကနေ့ခကြီးမထွက်ရင်ကောင်းလိမ့်မယ်။သူစကားကြောင့်စာရေးသူတော်ပင်အားတင်သွားမိတယ်။ဘာဖြစ်လို့လဲဗျာ။ကျွန်တော်ညကအိမ်မက်မကောင်းဘူး။အခုမနက်ဘီရင်တွက်ကြည့်တော့လေလန်ခီမှာရန်သူနဲ့တွေ့ရလိမ့်မယ်လို့အဟောထွက်တယ်။ဒါကြောင့်ဒီတည့်ရဒီရွာမှာနားလိုက်ရင်ကောင်းမှန်ထင်တယ်။မှတ်ချက်ထူစင်ကနာဂတောင်တန်းတွင်မီဆိုတဘုံနဲ့ပြည်တွင်တောင်းချမ်းသူချို့လှုပ်ရှားနေခြင်းဖြစ်တယ်။ဇာယီသူဖို့အချိန်နဲ့နှစ်ရက်တိုက်ပြီးအလုံးလုံးနေရသူဖြစ်တယ်။ထို့ကြောင့်ပြဿနာရရစာရွေးနေရင်ဖြစ်။ဒီနေ့ဖို့လေမော်ရုံးရွာမှာဖြစ်သည့်နည်းနဲ့ထွက်ခွာရမည်။သူမသာကြံသေးသောမကူယူနာကကြေးရွာများစီကိုခရီးဆက်နိုင်မည်ခရီးဆက်နိုင်ပါမှမေလပထမဘက်တွင်ရန်ကုန်သို့ပြန်နိုင်မည်ထို့ကြောင့်လည်းတန်ဋိဌံကိုပြတ်သားစွာခြားထားပြီဖြစ်တယ်။ကဲဆရာကျော်ခင်ပြောရမှာအားရနာပါရဲ့ဗျာခမည်းတော်ရဲ့ရိုးရပေတွင်ကိုလည်းကျွန်တော်လေးစားပါတယ်ဒါမဲ့အချင်းကိုပို့ပြီးလေးစားရမှာဖြစ်တာကြောင့်ကျွန်တော်တို့ဒီကနေ့ဒီရွာကထွက်ပြောင်းထွက်ရပါမယ်ကျွန်တော်နဲ့အတူဥက္ကိရှိမှုလည်းလိုက်လာလိမ့်မယ်ဆရာကျော်ခင်ကတော့ဒီရွာမှာနားနေခြင်းနေခဲ့ပေါ့ဗျာနန်းတဲလေးချောင်းရောက်ရင်လမ်းခွဲမှာပဲဥစ္စာတိုင်းရည်သူတို့ဟာထုံးနေကနနက်9နာရီခန့်တွင်မော်ဒွန်ရွာမမှထွက်ခွာခဲ့ကြတယ်
ဆရာကျော်ခင်နဲ့ဆရာမောင်တန်းတို့ကမွန်းတဲ့ချိန်လောက်မှလိုက်ပြလာမည်ဟုပြောရင်းကြံရည်ခဲ့လေတော့တယ်။သူတို့အတွက်ကိန်းမှာမွန်းတဲ့ချိန်နေလွန်ပူတဲ့ခါမျိုးတွင်ရန်သူတို့ကအရေးထဲ၌နားနေကြမည်ထို့ကြောင့်ထိုချိန်မျိုး၌ခီးသွားလျင်ရန်သူတို့နှင့်မတွေ့နိုင်ဟုမျှော်လင့်နေ။သူတို့သည်မိမိတို့ယိုယာဖတ်ထုံးပေတွင်ကိုနှစ်နှစ်ကကယုံကြည်ကြသူများဖြစ်သောကြောင့်အပြစ်မဆိုသာပေ။သူတို့၏ဘေးရင်တွက်နည်းမျိုးမျိုးနှင့်အိမ်မက်ယုံကြည်မှုများကစာရေးသူတို့အတွက်စိတ်ဝင်စားစရာကုန်ကျန်းများဖြစ်လာကြတယ်။အင်းလေရှေးရော်ကြီးကြရင်အဲ့ဒီကြောင်းတွေလေးတာရမှာပေါ့စိတ်ထဲတွင်တိမက်ထားလိုက်မိတယ်။မော်ရုံရွာမှာမှထွက်ခွာလာသောခီးမှာတောင်စင်းခီးဖြစ်တဲ့ထို့ကြောင့်ခြေလန်းတွက်နေတဲ့တို့ရတွင်ချီမချော်စီရန်အတွက်ဒုက္ခကိုအာပြူရတယ်။ဆရာကျော်ခင်တို့၏ဖတ်ထုံးပြတဲ့နဲ့အိမ်မက်ဟော်ကင်ရလမ်းတွင်ရန်သူများနဲ့တွေ့ရလိမ့်မလားဟုစိတ်ထဲ၌ခယွန်းယွန်းတော့ဖြစ်မိသေးတယ်။သူတို့စီဘေးရန်ကင်းရှင်းစွာဆင်းသက်နိုင်ခဲ့ကြတယ်။မော်ရုံရွာတဲ့သူပြန်လည်ဆက်ရောက်ချိန်တိုင်းမွန်းတဲ့နေပြီဖြစ်တဲ့ထို့ကြောင့်လဲချွေးသီးချွေးပေါက်များဆက်ဆက်ယိုစီးကြနေတယ်။ဒဲဦးထဲမှာထည့်ပြီးပြုတ်ထားတဲ့အတိုင်းမတက်တာလိုက်တာ။ဦးကြီးရှိမှုကရှုပ်ရှုပ်မဲမဲနဲ့ညှဉ်းညူလိုက်တယ်။စာရေးသူမှုကမော်လုံးသဖြင့်ရှာထွက်နေလေပြီ။ထိုရွာတွင်ခိတ္တအနားယူလိုက်သောခါမှတက်တော့တက်တာဖြစ်လာကြတယ်။ဟာနေသောဝမ်းကိုသမင်းခောင်ရီတို့နဲ့ဖြည့်စည်ကြတယ်။မွန်လွဲကန်ဒီလောင်မှဆရာကျော်ခင်နဲ့ဆရာမောင်တန်းတို့ရောက်လာကြတယ်။ဘေးရန်ကင်းစွာဆင်းလာနိုင်ကြသဖြင့်သူတို့မျက်နှာများကြည်လင်ဝင်ပါနေကြတယ်။ကဲချိန်တော့သိမရှိဘူးခမရောစားပြီးခီးဆက်ထွက်မယ်။ဆရာကျော်ခင်ကလမ်းခွဲထိလက်ခင်မယ်မဟုတ်လား။သမင်းပလုတ်ပလောင်စားလက်ရှိသောဆရာကျော်ခင်ခေါင်းညှိပြတယ်။အားလုံးအစင်းမင်းဖြစ်သောအခါမော်ရုံရွာသည်မှာနန်းသေးလေးချောင်းကမစီကိုခီးဆက်ခဲ့ကြတယ်။သူကံပါသူမရောက်မီတွင်ဆရာကျော်ခင်နှင့်လမ်းခွဲခဲ့ကြတဲ့သူဟာစေမန်ရွာကိုပြန်နေ။စာရေးသူတို့ကမူကျူတရာချောင်းရွာတီခီးဆက်ကြရမည်ဖြစ်တယ်။နန္ဒလီချောင်းကဘာဆင်း၌စာရေးသူမျက်ဖြူဆော်ရတယ်။ဥရုံတဲရုံဖြစ်ရတယ်မဖြစ်ပဲခံနိုင်ပါမည်လား။လူသွားလမ်းမှာဟုဖျားသူကျင်၍ပြောရမယ်လမ်းမျိုးမှအစင်ရတယ်။မြေမှာမဆောက်လာသောကြောက်ပယံကိုအင်္ဂလိပ်စလုံးဇက်ပုံတရံဖြစ်ကရဆန်ဖောက်လုပ်ထားတဲ့လမ်းမျိုးဖြစ်တယ်။လူတရာရှောက်တယုံလမ်းချင်းဝင်းပေါ်တွင်တိရွက်ချောက်တွေကနေရာယူထားတယ်။စာရေးသူဟာတကိုယ်လုံးနှကြသလိုတစစက်တုံနေတယ်။ဒုက္ခကိုလည်းအာမကိုရဲတော်ကြီး။ဥမောင်းဝင်းနဲ့ဆရာမောင်တန်းတို့ကရှေ့နောက်ညက်ပြီးထိမ့်မိသဖြင့်တော်သေးတယ်။တခါတည်းနိုင်စာရေးသူဟာဖင်ထိုင်ပြီးဆင်ရတယ်။တခါတည်းနိုင်နောက်ပြန်လှည့်ပြီးလေးဘက်ထောက်ယူဆင်နေ။သူကလိုဥရုံသေးရုံခက်ခဲဆင်းပြီးတော့မှသာချောင်းဆက်စီကိုရောက်လေတယ်။ဒီမှာဘက်ကန်တိုင်းလှေမရှိသဖြင့်တစ်ဖက်သို့ကူရန်ခတ်တွင်နေတယ်။တစ်ဖက်ကန်တွင်လှေတစင်းရှိတဲ့တို့ရတွင်လူဟူ၍အရေးကြောင်ပင်မမြင်ကြရသဖြင့်အခက်တွေ့ရပြန်တယ်။ဥမောင်းဝင်ဆရာမောင်တန်းနှင့်ဦးကြည်ရှိမှုတို့ကအဝေးများချုပ်ပြီးရေထဲကိုခုန်ဆင်းကာတစ်ဖက်ကန်ကိုကူးခတ်သွားကြတယ်။မကြမီဆရာမောင်တန်းနှင့်ဥမောင်းဝင်တို့ကလှေတစင်းဆွဲပြီးကူလာတယ်။လှော်ရမရှိသဖြင့်ရေကူးရင်းလှေကိုတွန်းလာကြတယ်။ဒီဘက်ကန်းသို့ရောက်တော့ပစ္စည်းရည်တင်ပြီးတစ်ဖက်ကိုကူးကြပြန်နေ။နောက်တစ်ခေါက်မှဆရာတို့လိုက်ခဲ့ကြ။လေကြီးနောင်မီတွင်ခြေစုံခက်၍တွင်ရင်ကူးနေရမှာဥမဝင်းကလှမ်း၍အော်ဟစ်သွားတယ်။လှော်တယ်မရှိပဲနဲ့ခြေထောက်နဲ့ခက်ပြီးကူးနေရသဖြင့်သူခမားအလွန်ပင်ပန်းနေရန်တူတယ်။ဤမြင့်ဝင်းကိုငေးကြည့်ရင်စာရေးသူဟာနာဂတောင်တန်းဒေသကြီးတွားရေးလာမှုခက်ခဲနဲ့ဒုက္ခတွေကြောင်းသတိစမ်းကြီးတွေ့နေမိတော့တယ်။ပစ္စည်းတွေတစ်ဖက်ကန်းသို့ရောက်သောအခါသူတို့ဟာလှေကိုတွန်းလျက်ပြန်ပြီးကူးလာကြတယ်။ဒီတစ်ခါတော့စာရေးသူကိုတင်ပြီးကူးနိုင်လေပြီ။ဆောင်းတစ်ဖက်ကန်းသို့ရောက်သောချိန်တိုင်းသူတို့နှူးစလုံးခက်ခိုက်တုံနေကြပြီ။အသက်ရှူ၍မဝါတော့အောင်မောပန်းနေကြပြီဖြစ်တဲ့ထို့ကြောင့်လဲသူတို့မောပြီတော့မှခရီးဆက်ခဲ့ကြတယ်။ဆောင်းတစ်ဖက်ကန်း၌လမ်းပီမီသောကြေးရွာရှိတယ်။သူရတွင်ထိုးရွာမှာရွာသူရွာသားအလုံးတောင်ယာလုပ်ငန်းဝင်တို့ဝင်နေကြသဖြင့်တရွာလုံးတိတ်ဆိတ်ငြိမ်သက်နေတဲ့ထို့ကြောင့်ပစ္စည်းထုတ်ဖို့များအတွက်အထံသမားငှားရန်ခက်တွေးကြရတယ်။ထုံးစံရဆိုလျင်တစ်ဖက်ရွာမှာလိုက်ပါလာသောအထံသမားတို့၏တာဝန်မှာဤရွာတွင်ကုန်ဆုံးနေပြီးထို့ကြောင့်ဤရွာ၌အထံသမားအသည့်ရှာဖွေငှားရန်ရမည်ဖြစ်တယ်။ထို့ရစီရွာသူရွာသားတွေမရှိတော့သဖြင့်မူလအထံသမားများကသာရှ िख ိုးဦးတင်ပြုပြီးအကူအညီတောင်းခံရတော့တယ်။ဒုသရချောင်းရွာရောက်သည့်အချိန်လိုက်ပို့ပါမည်ကြောင်းအနူးညွတ်မေတ္တာရပ်ခံကြရတယ်။သူတို့ကလည်းမငင်းဆန်ကြရှာပြီ။စာရေးသူတို့ဤခက်ခဲကိုနားလည်သဖြင့်ကြည်ကြည်သာသာပင်လိုက်ပို့ကြတယ်။နေဝင်ကနေခြေကုန်လက်ပန်းချခြင်းတွင်မူ
ကျိုးသရာချောင်းရွာနေကိုဆက်ရောက်ကြတယ်။ကျိုးစိုးရန်ဆောက်ဆန်းနေသူရွာသူရွာသားများကဆာရေးသူလိုမလာတော့ဟုယူဆသဖြင့်ပြန်ကြတော့မည်ပြုနေစဉ်ရောက်ရှိသွားခြင်းဖြစ်တယ်။ကုန်ခန်းသွားသောအရင်တို့မှသူတို့၏ခောင်းရင်တကိုးနှင့်လိုက်လဲစွာကျိုးစိုးသည့်စည်စနာကျိုးများကြောင့်ပြန်လည်ပြေဖြိုးလာရတော့တယ်။ရွာကန်မကူရင်နာကများဖမ်းယူချက်ပြုတ်ထားတဲ့ငါးဟင်းနဲ့ထုံညာကကရွင်းမြင်လာတယ်။ရွာတွင်ရနာစဉ်ရသမျှချင်းကိုကြိုးရှိရှိအသုံးပြုတယ်။စာရေးသူစိတ်ဝင်စားခဲ့မိတဲ့မကူရီနာကတို့၏အိမ်မက်ယုံကြည်မှုနဲ့ဖေးရင်တွင်နည်းမျိုးမျိုးကိုရှေ့မီနောက်မီပုဂ္ဂိုလ်များထံမေးမြန်းမှတ်တမ်းတင်နိုင်ခဲ့ရတယ်။အိမ်မက်နဲ့ပေတယ်။မကူရီနာကတို့ဟာအိမ်မက်ရာအတိတ်နမိတ်ကောက်တကဲ့သို့ဖေးရင်တက်ရွေလေအနာကအတွက်ဇူတင်ဟောကိန်းထုတ်လေးရှိကြတယ်။အိမ်မက်ဆိုင်ရာယုံကြည်မှုများရိုးရိုးတည်ဆုံသည့်အာသုဘကိုမြင်မှတ်လျင်မိုးရွာတတ်သည်အစိမ့်သေးကိုမြင်မှတ်လျင်နေပူတတ်သည်မြေချောင်းအိမ်အိမ်များကိုမြင်မှတ်လျင်မိမိကျန်းမာရေးအခြေအနေကောင်းမွန်တတ်သည်ကြည်လင်သောရေကိုမြင်မှတ်လျင်တောင်ယာကင်း၌ပေါင်းပင်ပါမည်နောက်သောရေကိုမြင်မှတ်လျင်တောင်ယာတွင်ပေါင်းပင်ထူမည်မိတောင်မီလီယံတို့ကိုမြင်မှတ်လျင်သူတစ်ပါးနှင့်ခိုက်ရန်ဖြစ်ပွားရ၏မိမိစပင်များခွေလိုက်ပြကြသည်ကိုမြင်မှတ်လျင်ဖျားနာတတ်သည်တောင်ထိပ်ပေါ်သို့တက်ရသည်ဟုမြင်မှတ်လျင်မိမိလုပ်ငန်းများအောင်မြင်မည်တည်ဆုံသူနှင့်စကားပြောဆိုရသည်ဟုမြင်မှတ်လျင်မိမိလည်းတည်ဆုံတတ်၏လောက်များတွင်နေသည်ကိုမြင်မှတ်လျင်ဆုံးပြူစွာခံရတတ်သည်နွားနောက်ကိုမြင်မှတ်လျင်မိမိရှိရေးအတွက်ကောင်းမွန်မည်စင်ကိုမြင်မှတ်လျင်ကံနေတတ်၏စီဝါရေးပြည့်ဝတတ်၏ကျွေးနာသလိတ်ဆန်တို့ကိုမြင်မှတ်လျင်မိမိလုပ်ငန်းများကြံ့ကြရတတ်၏တောဝတ်ကိုမြင်မှတ်လျင်ရန်သူနှင့်တွေ့ဆုံရတတ်၏မွေကိုမြင်မှတ်လျင်သူတစ်ပါးတင်းပြင်းပြောသည်ကိုခံရတတ်၏ခွေးကိုမြင်မှတ်လျင်ဆုံးနှဆိုးစသည်တို့ပြူစားခြင်းကိုခံရတတ်၏ဇွားပုံနှင့်လေယာကန်းကျွန်းတို့ကိုမြင်မှတ်လျင်တမလွန်ပွား၏ခြင်းတွေကိုကြိုတင်သိရတတ်၏အပေါ်သွားကြိုသည်ဟုမြင်မှတ်လျင်မွေခြင်းမောင်နှမထဲမှကြီးဖြစ်သူများသိဆုံးတတ်၏အံသွားကြိုသည်ဟုမြင်မှတ်လျင်မိဘတို့၏ကြမ်းမာရေးချွရင်တတ်၏အောက်သွားကြိုသည်ဟုမြင်မှတ်လျင်မိမိရောက်ညီငယ်ညီမငယ်များသိဆုံးတတ်၏အိမ်နိုင်လဲကြသည်မြင်မှတ်လျင်မိမိအိမ်ထဲ၌အပြားနာထူပြောတတ်၏။နေလာစသည်တို့ကိုမြင်မှတ်လျင်အာသုဘနှင့်ကြုံရတတ်၏။အဖြူရောင်ပန်းမွင်ကိုမြင်မှတ်လျင်ချုံးမောလှပသူနှင့်တွေ့ဆုံရတတ်၏။အနေရောင်ပန်းမွင်ကိုမြင်မှတ်လျင်စိတ်တိုင်းမကျဖြစ်ရတတ်၏။ရွှေငွေရတနာစသည်တို့ကိုမြင်မှတ်လျင်ဆင်းရဲတတ်၏။ပတိကိုမြင်မှတ်လျင်စံစဘာသီးနှံများအောင်မြင်တတ်၏။အဖြူရောင်ရှိသောဆောင်ကိုမြင်မှတ်လျင်ပျော်ရွှင်ကြည်နူးရတတ်၏။အနက်ရောင်ရှိသောဆောင်ကိုမြင်မှတ်လျင်အမဲသားကောင်းရရှိတတ်၏။အုတ်ထုပ်ကိုမြင်မှတ်လျင်ဥကောင်းဖြတ်ခံရတတ်၏။ဘေးရန်နေကြရောက်တတ်၏။တန်တဲ့ပစ္စည်းများကိုမြင်မှတ်လျင်အထီးကျန်ပွားဖြစ်ပြီးဆင်းရဲတတ်၏။သစီတရေများကိုမြင်မှတ်လျင်တရေပူးခံရတတ်၏။ပွဲလန်းသပင်ခန်းနာများကိုမြင်မှတ်လျင်သွေးထက်တန်ရိုဖြစ်ရတတ်၏။မှုန်တိုင်းချသည့်ကိုမြင်မှတ်လျင်သတင်းဆိုးကြရတတ်၏။ဒုရီယာသံများကိုနားဆင်ရသည်ဟုမြင်မှတ်လျင်ငိုသံကြရတတ်၏မိမိကောင်းကင်တွင်ပြန်လည်ရသည်ဟုမြင်မှတ်လျင်အကြံစီအောင်မြင်တတ်၏သူမှုပါကလည်းမိမိအသုံးဆောင်ပစ္စည်းမှာလျော့ပါသွားတတ်၏မြေကြီးပကြားအကွဲသည်ကိုမြင်မှတ်လျင်အာသုဘခြင်းကိုတွေ့ရတတ်၏ရေပြင်ကိုမြင်မှတ်လျင်အေးကြမ်းနေရတတ်၏သာသမီများမွေးဖွားသည်ဟုမြင်မှတ်လျင်ဆင်းရဲတတ်၏ကစားခုံကစားရသည်ဟုမြင်မှတ်လျင်သူတို့ထူးနှင့်အငင်းပွားရတတ်၏မိမိငိုကြွေးရသည်ဟုမြင်မှတ်လျင်ဝမ်းမြောက်ဝမ်းသာဖြစ်ရတတ်၏မိလက်ရပလက်ပြကြသည်ဟုမြင်မှတ်လျင်စံမာရီချွရင်တတ်၏သို့မဟုတ်လင်းဖြစ်စေမရဖြစ်စေတည်ဆုံရတတ်၏သူတစ်ပါး၏သားကိုလှီးဖြတ်ရသည်ဟုမြင်မှတ်လျင်သူတစ်ပါး၏ဘော်စည်းမှနေရတတ်၏နှိမ့်ဆက်ညင်မှန်ခံရသည်ဟုမြင်မှတ်လျင်မိမိမိတ်ဆွေအားနှက်ကစားပြုတတ်၏ရှုံများမစင်များပေးကြံသည်ဟုမြင်မှတ်လျင်မတန်ရှင်းသူနှင့်ကြုံတွေ့ရတတ်၏မိမနှင့်ကာမဆက်ဆက်ရသည်ဟုမြင်မှတ်လျင်တားကောင်ရတတ်၏။ဤသည်တို့ကမကူရီနာကားတို့၏အိမ်မက်နှင့်ပတ်သက်တဲ့ယုံကြည်မှုများဖြစ်ကြပါသည်။အတိတ်နိမိတ်ကောက်ယူမှုများအိမ်ခေါ်မိုးဘော်တွင်ဇူးကူလျင်ဖျားနာတတ်တယ်။ခရီးသွားနေစဉ်ဂျီကိုတွေ့လျင်အကြံစီမောင်မြင်ဖြစ်တတ်တယ်။ခရီးသွားကနေတွင်မွေးကိုလမ်းနှင့်ရှင်လျက်အလျားလိုက်တွေ့ရလျင်ခရီးရှိကြတတ်တယ်။လမ်းကိုကလန့်ပြတ်ရှိသောမွေးကိုတွေ့လျင်လက်တိတ်တတ်တယ်။တောကြောင်အော်စံကြလျင်ရန်သူနှင့်တွေ့ရတတ်တယ်။မျိုးရင်းရော်ရင်း၌ကြီးဟောက်တန်ကြလင်ရန်သူဝင်တတ်တယ်။ညာခါမျော်လွဲကြော်အော်တန်ကြရလင်ကြီးရွာကြီးကဲများတည်ဆုံတတ်တယ်။ညာခါကျမတွလင်ကြက်မျိုးပြုတ်တတ်တယ်။အင်းရှင်တို့လည်းဖျားနာတတ်တယ်။အချိန်ကမဟုတ်ပဲတက်တွလင်ရွာပြတ်တတ်တယ်။အချိန်ကမဟုတ်ပဲဝက်များစူးစဉ္ဉံပြုတ်လင်ရွာထဲကိုရန်သူဝင်တတ်တယ်။
ပေရင်မျိုးမျိုးမကွေနာကားတို့ဟာအနာကသူမဟုတ်ရှေ့တွင်ဖြစ်ပေါ်မဲ့ရေခင်းများကိုအလွန်စိတ်ဝင်စားသူများဖြစ်ကြတဲ့ထို့ကြောင့်လည်းအိမ်မက်ရအတိတ်ကောက်တယ်။သလိပ်ဆန်းများလှုပ်ရှားပုံကိုကြည့်ပြီးနှမိတ်ဖတ်တယ်။ထို့ပြင်ပေရင်မျိုးမျိုးကိုတွတ်ချက်ရည်လွယ်အနာကအခြေအနေများကိုခံမှန်းတွတ်ချက်လေးရှိကြလေတယ်။သူတို့တွတ်ချက်လေးရှိသောပေရင်များမှာ1ဖတ်ထုံးပေရင်2သက်ကိုင်းငယ်ပေရင်3ဝက်ကောင်းပေရင်4သလိပ်ဆန်းဤတရွတ်ရွတ်ပေတင်၅သွေးပေတင်၆ကြက်ချရောက်ပေတင်ဟူ၍၆မျိုးရှိတယ်။ဖတ်ထုံးပေတင်မကူရီနာကဘာသာစကားနဲ့တန်ဘူးဟုခေါ်တယ်။ဖတ်ထုံးပေတင်တွက်ရတွင်အသုံးပြုသောသစ်ပင်တစ်မျိုးရှိတယ်။ထိုသစ်ပင်မှာရွက်များကိုခူးပြီးနှီးဖြာတကယ်သူဖြာရတယ်။ထို့နောက်အဓိဋ္ဌံပြု၍အထုံးငယ်များပြုလို့ရတယ်။ထိုထုံးငယ်များကိုကြည့်ပြီးရှေ့ရည်အတွက်ပေတင်ဟောခြင်းမျိုးဖြစ်တယ်။ဤပေတင်ကိုလူတိုင်းမတွက်ချက်တကြခြင်းပေရင်တကြွသူပေရင်မှန်သူအများကြီးယုံကြည်လေးစားခြင်းခံရသူတို့ကသာတွက်ချက်လေးရှိကြပါတယ်တကိုင်းငယ်ပေရင်မကူရီနာကဘာသာစကားနဲ့စံယီဟုခေါ်တယ်စကပ်ပင်အကိုင်းငယ်ကလေးများကိုညီညာစွာချမ်းသာဓာသာပေါ်တွင်တင်ပြီးအမောက်လံပြုလို့၍ဒိဋ္ဌံသည်ဤဖြစ်တယ်စံယာခေါ်စကပ်ဖြူပင်သာချယ်ရီကိုင်းသာစားရီတို့ကိုလည်းပေရင်တွက်ရတွင်အသုံးပြုကြတယ်ဝက်ကောင်းပေရင်မကူရီနာကဘာသာစကားနဲ့ရှောက်ကူခီဟုခေါ်တယ်။ဝက်ကောင်းပေရင်ဟုဆိုတော့လေဆက်တော်ဝက်ဂျီတောင်စိတ်စသည်တလေးဆန်တို့၏ဥကောင်းများကိုလည်းဤပေရင်အတွက်အသုံးပြုကြတယ်။မိမိတစ်ဖြက်လိုက်သောဝက်သူမဟုတ်အခြားသားကောင်တို့မျိုးဥကောင်းကိုရနွေးဖြစ်ပြုတ်ရတယ်။အသားများကိုခွာထုတ်ရတယ်။အယူကောင်းကွန်သာကြံသောအကူကောင်း၏ဘဲဘက်ချံညာဘက်ချံတို့ကိုလေးလာကြည့်ရှုရတယ်။မည်သည့်ချံကပို၍မိုးမောက်သည့်အယိုးထိပ်ပန်းတွင်မည်သည့်ဘက်ကပို၍ရှည်သည့်အချက်ခွက်များပါသည့်စသောချက်များကိုစစ်ဆေးတယ်။ညာဘက်ချံကပို၍မောက်လျင်အယိုးထိပ်ပန်းကပို၍ရှည်လျားလျင်မိမိအတွက်ကောင်းကျိုးဖြစ်ထုံးမည်။ဘက်ဘက်ချံကမိုးမောက်ပါကသူတစ်ပါးတွင်အကျိုးဖြစ်ထုံးမည်စသဖြင့်တွက်ချက်ဟောကိန်းထုတ်ခြင်းမျိုးဖြစ်တယ်။တလိဆန်၏တရွတ်ရွတ်ပေတွင်မကူရီနာကပါသာစကားနှင့်ဝီလူခီဟုခေါ်တယ်။ဝါနွားကျွဲစတဲ့တလိဆန်များကိုတက်ဖြတ်သောအခါဘိုက်ကိုခွဲပြီးကြည်လေရှိသောပေရင်မျိုးဖြစ်တယ်။တရရွယ်ဤလေတွင်ခြိုက်နေလျင်အဖျားနာထူပြောတတ်သည်ဟုအတိတ်နမိတ်ကောက်ယူကြတယ်။သွေးပင်တွင်မကူရီနာကဘာသာစကားနှင့်ရှောက်ခရီခီဟုခေါ်တယ်။တလိဆန်ကိုတက်ဖြတ်တဲ့အခါရင်ကိုခွဲပြီးကြည်တဲ့ပေရင်မျိုးဖြစ်တယ်။ညာဘက်ကန်၌သွေးကဲများပေါ်ရေးတွေ့ရလျင်မိမိအတွက်စံစဘာတိုးပါမည်။ဘက်ဘက်ကန်၌သွေးကဲများကိုပုံမူတွေ့ရှိရလျင်သူတို့ဘာအတွက်ဆန်စပါတိုးပွားမည်ဟုဟောကိန်းထုတ်ကြတယ်။6တချရောက်ပေတယ်။မကူရီနာကားတို့ဟာဟင်းလျာလူငါကြက်တက်တဲ့အခါကြက်ကိုလပင်းညှင်း၍တက်လေရှိကြတယ်။အသက်မထွက်မီကြက်ဤခြေထောက်များလှုပ်ရှားကြပြီးအသက်ထွက်ချိန်တိုင်းမြည်သည့်ပုံစံနေထားပြီးကြံခဲ့သည်ကိုကြည့်ရှုနမိတ်ကောက်ရသောပေတယ်မျိုးဖြစ်တဲ့အကယ်၍ကြက်ဤညာဘက်ခြေထောက်ဟာဘယ်ခြေထောက်ပေါ်တွင်ထပ်ပြီးသစ်ဆုံးပါကအရေးခင်းဖုံဖုံတွင်မိမိကအသာရမည်။အရေးသာမည်ဖြစ်တယ်။ညာခြေထောက်ပေါ်တွင်ဘယ်ခြေထောက်တင်ပြီးသစ်ဆုံးပါကသူတစ်ပါးရေးတာမီမိမိရှုံနေမီခြေထောက်နှစ်ဖက်ညီညာစွာဆန့်တန်၍သစ်ဆုံးလျင်အရေးခင်းများပြပြလေးလေးဖြစ်မီမြည်သူများအရှုံးနံမရှိပဲအမှုပီးစီကြည်အေးရလိမ့်မည်ဟု၍ဟောကိန်းထုတ်လေးရှိကြတယ်။ဆုံကင်းနှင့်ရှေရကြံချောင်းနှင့်ကြိုဆိုသူဒူရာချောင်းရွာမှာထောက်ခါမနက်တွင်ဟိုရင်ဒီအိမ်မှာခောင်ရီစုများနှင့်ဧကန်ရန်ဖိတ်ခေါ်ကြသည်တည်းခရီးဖြစ်မည်ဆိုသောကြောင့်အာနာစွာဖြင့်ညင်းပယ်ကြရသည်။ဦးစေထောင်ဦးချီတီစသောရွာကန်မကူရီနာကကြီးများကခရီးတမန်ကန်ထီလိုက်ပြီးပို့ကြသည်။ဒူရာချောင်းရွာကလေးကစာရေးသူတို့နောက်တွင်ဝေးရွဝေးရွကြံရည်ခဲ့လေပြီ။ဝန်းထဲတွင်အာဟာရပြည့်နေတော်လဲခြေလက်များကသိမ့်မသွက်လာတော့ဤခရီး၌အစင်းနေပြီးအတက်များသည်။လန်လိုင်လက်ရောင်လာသူရောက်ချိန်၌ပို့ပြီးတော့ပင်ပန်းလာသည်။ဤကြီးရွာတွင်အထန်းသမားပြောင်းလဲတွက်သာခိတဝင်ရောက်ရနာကြတယ်။ကိစ္စပြီးလင်ပြီးချင်းခရီးဆက်ခဲ့ကြတယ်။ညနေဆောင်လောက်မှစုံကင်းကြီးရွာကိုရောက်ရှိကြတယ်။စုံကင်းရွာကလေးဟာအလွန်မင်းတာယာတဲ့ဤရွာတွင်ကူကီးချင်းမျိုးနွယ်များစုလိုနေထိုင်ကြတယ်။လိမ်မော်ပင်ရှောက်ပန်းမင်းနဲ့မမန်းပေများကြောင့်ကြီးရွာကြီးလာပို့၍ဝေဝေဆာဆာရှိနေတယ်။ရစ်ဖဲဤခေါ်အဝါရောင်စူးသီးပင်များကလည်းကြီးရွာချန်စီဦးနားတစ်ဝိုက်တွင်အလေးစားပေါနေကြတယ်။စုံကင်းကြီးရတွင်ရနာတဲ့ညနေကကုကီချင်းမျိုးသားဗိုလ်ကြီးဟောင်းဥယျံရှိကဂျိုးသားမိခင်ခေါင်ရီရှောက်ပန်းသည်လိမ်မော်သီးကြောင့်စသည်လိုနှင့်ဧကန်နှင့်စာရေးသူတို့ဖို့
လိမ်မော်သီးကြောက်ကိုယခုချိန်ပထမဆုံးစားဘူးကြခြင်းဖြစ်တယ်။ခရင်တွေ့တာသဖြင့်ကျွေးသမျှကုံစင်အောင်စားပြလိုက်တယ်။လိမ်မော်သီးကြောက်ပြုလုပ်ဖို့မှာမခက်ခဲလှကြောင်ဘူကြီးဟောင်းဦးရန်ရှိထံမှသိရှိရတယ်။လိမ်မော်သီးကိုခူပြီး၆လမ်းနဲ့ကျက်စင်ပေါ်တွင်တင်ဆဲထားရတယ်။ရက်တန်ကြသောအခါထိုလိမ်မော်သီးများ၆ရွေသွားပြီးမပုတ်နိုင်တော့ချေ။တို့ရတွင်အတွင်သား၏ရသကပျက်စီးမသွားပဲမူလထပ်ပင်ပို၍ချိုလာတယ်။ကြကြလုံးဆ ਾਇ ရသည့်ရသမျိုးကိုပေးစွမ်းနေ။စုံကင်းရွာ၌စကန်းချစဉ်ညာဦးပိုင်းတွင်ကုကီးချင်းများကသူတို့၏ဒုတိယများကိုတီးမှုတ်ပြီးတိရချင်းများကိုတီးဆူပြကြတယ်။ဆာရည်သူတွင်လည်းရင်းနေနေဆွေးနွေးကြတယ်။အတော်ကြီးညင်းတဲ့တော်မှအိယာဝင်ကြတယ်။တဲခုသည့်အင်ရှင်မိသားစုများကိုနနက်နေထွက်ချိန်တွင်ဓာတ်ပုံရိုက်ပြီးလေးရှိမျိုးစီကိုခီးဆက်ခဲကြပြီတော့တယ်။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာ။နာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရခင်ဗျာ။